ဆိုရဲနှုတ်ကပတ်တော့အခေါင်းစဉ်လေးနဲ့ကျမတို့အနှုတ်ကပတ်တော့အတူတကခံယူသွားမှာဖြစ်တယ်လို့ပထမအဆုံးအနေနဲ့ပေါ့ကျမကျန်းစာတစ်ပိုက်ဖတ်ရှင်တယ်ရှမာကုခရစ်ဝင်ခန်းကြီး30ခန်းငယ်46ကနေပြီးတော့ခန်းငယ်52ထိပေါ့နော်ကျမတို့အတူတကဖတ်ရအောင်လို့ယေရှုနာမ၌ဖိတ်ခေါ်ပါတယ်ပတိမရဲ့အတ္တပါဘောနော်ကျမတို့โอเคပေါ်ပြီဆိုတော့ကျမတို့အတူတကွကျမ်းစာဖတ်ကြရအောင်ရှမာကုခရစ်ဝင်ခန်းကြီး30ခန်းငယ်46ကနေ52ရေခေါမျိုးတို့ယောက်ျားလင်တပည့်တော်တို့မှစား၍များစွာသောလူအပေါင်းတို့နှင့်တကွထိုမျိုးမှထွက်ကြတော်မူစဉ်တွင်တိမေဤတာဗာတိမဲအမိရှိသောလူကန်သည်လမ်းနာမှာထိုင်၍တောင်းစားလေ၏နာဇရက်မြို့သားယေရှုရှိကြောင်းကိုကြားရလျှင်ဒါဝိဤတာတော်ယေရှုအကျွန်ုပ်ကိုကယ်မှတနာတော်မူပါဟုဟစ်ကြော်လေ၏ထိုသူကိုသိစိတ်စွာနေစေခြင်းကလူအများတို့သည်ငောက်၍ဆိုကြတော်လဲဒါဝိဤတာတော်အကျွန်ုပ်ကိုကယ်မှတနာတော်မူပါဟုตาล้วยหิจ่อลีตอยีชูดียัดดอมูเลยโทตูโกขอแกหุอเมยดอชีอิตูตบารุตีลูกั้นโกขอล้วยมะซูเย็งเนถะลอติ้นโกขอรอมูตีหุสูจาอิโทตูตีมิมิอเวกโกฉုံปี้ลินทาล้วยยีชูถันโตตวาอิยีชูกะแลติ้นไนอเปตุปิ้วเซโลตะนีหุเมดอมูลินအရှင်ဖေယအကျွန်ုပ်မျက်စိကိုမြင်စေခြင်းဟာပြုတော်မူပါဟုလူကန်လျှောက်လေတော့ယေရှုကတွားလောသင်၏ယုံကြည်ခြင်းသည်သင်ကိုကယ်မပြီဟုမိန့်တော်မူ၏ထိုခဏချင်းတွင်ထိုသူသည်မျက်စိမြင်၍လမ်း၌နောက်တော်သို့လိုက်လေ၏ဖတ်သွားတဲ့ကျမ်းစာပုံမှာအရောက်စတဲ့ပုံမှာဖျားခင်ကောင်းကြီးပေးပါစေကျမနောက်ကဘတ်တော်ဒီတပတ်နောက်ကဘတော်ဝင်ရမယ်လို့ခေါ်တဲ့ခါမှာကျမဘာလို့ဘာဟိုအဲ့ဒီစကေဂျူရကြရပေါ့နော်ကျမမှစဉ်းစားတယ်ဘာအကြောင်းဟောရမလဲပေါ့နော်ဆိုပြီးတော့ကျမစဉ်းစားတဲ့ခါမှာအဖြေတော့ရှိတော့ရှိတယ်ဒါမဲ့လို့အရင်များတော့ပေါ့နော်ဘယ်ဟာရွေးလို့ရွေးရမယ်မသိဘူးအဲ့နဲ့ကျမ home cell မှာပေါ့နော် Joseph တို့အိမ်မှာ home cell မှာအမေကပြောတယ်အမေကတက်သေးခံတဲ့ခါမှာကျမကိုဖိအားတခင်ဘာဖွင့်ပြလဲဆိုတော့ယုံကြည်ခြင်းနဲ့ရှောက်လန်းခြင်းဆိုရက်ကောင်းစင်ကိုကျမဖွင့်ပြတာဖြစ်တယ်။လုံးဝတိတိတာတာပေါ့နော်။အဲ့ဒီကောင်းစင်ကိုကျမဖွင့်ပြတဲ့အခါမှာ okay ယုံကြည်ခြင်းနဲ့ရှောက်လန်းချင်းဆိုရဲကောင်းစင်ရပြီ။အဲ့ဆိုဘာချမ်းပိုက်ဖိုက်ကဘာချမ်းပိုက်နဲ့ကျမခွန်အားယူရမလဲဆိုပြီးကျမဒီလိုပေါ့နော်ဖီးယားနဲ့အဲ့လိုပေါ့ကိုစကားပြောတာပေါ့နော်ကိုဟာနဲ့ကိုစကားပြောတဲ့အခါမှာကျမကိုဘာတိမဲရဲ့အတ္တတာကိုကျမဖီးယားတခင်ဖွင့်ပြတာဖြစ်တယ်။ဘာတိမဲရဲ့ဆိုတာဘာတူလဲဆိုတော့သိပါရဲ့နော်ဘယ်လိုပြောမလဲကျမတို့သိရ blind man ပေါ့နော်သူကတတောင်စာမျက်မမြင်ဆိုပြီးကျမတို့သိရဖြစ်တယ်ဘာတိသိမဲ့ရတာဘာတိမဲပေါ့နော်ဒီမှာကျမကျမ်းစာထဲမှာဘာပြောလဲဆိုတော့ရီခေါမျိုးတို့ရောက်ကြတဲ့ခါမှာတဲ့တပည့်တော်တို့မှစာယူအများစွာသောလူအပေါင်းတို့နှင့်တကွထိုမျိုးများထွက်ကြတော်မူစဉ်တွင်တိမဲ့ဤတာပါတိမဲ့အမိရှိသောလူကန်းသည်လမ်းနာမှထိုင်၍တောင်းစားလေ၏တဲ့နာဇရက်မြို့သားယေရှုရှိကြောင်းကိုကြားရလျင်ဒါဝိဤတာတော်ယေရှုအကျွန်ုပ်ကိုကယ်မှတနာတော်မူပါဟုဟစ်ကြော်လေ၏ဒီမှာဗာတိမဲ့ကဘောနောဒီယေရှုခရစ်တော်ဟာသူ့မျက်မြင်စေမယ်ဆိုတဲ့ယုံကြည်ခြင်းဒီမှာကလေးရှိထားတာဖြစ်တယ်အာမင်ယေရှုခရစ်တော်အဖင်ငါသည်ဒီမြကန်းဘွားဘယ်လိုပြောမလဲ blind man ပေါ့နော်ဒီကန်းညလုံးကန်းနေရဲ့အရာတရားနေသူလွတ်မြောက်မယ်ဆိုရယုံကြည်ခြင်းကိုဒီယုံကြည်တာဖြစ်တဲ့ခါမှာ तू ကယေရှုရဲ့အနာကိုကပ်ဖို့တဲ့ तू ကြိုးစားတာဖြစ်တဲ့ဟစ်ကြော်တာပေါ့နော်ခေါ်တာပေါ့နော်ယေရှုကိုခေါ်တယ်ကျွန်တော်တနာတော်မူပါဆိုပြီး तू ကယေရှုကိုခေါ်တာဖြစ်တဲ့အဲ့ဒီခါမှာ48မှာဘာပြောလဲထိုးသူကိုတိတ်ဆိတ်စွာနေစေခြင်းကလူအများတို့တီငောက်၍ဆိုကြတော်လဲဒါဝိဤတာတော့အကျွန်ုပ်ကိုကယ်မတနာတော်မူပါဟုတာ၍ဟစ်ကြော်လေတော့တဲ့အဲ့ဒီခါမှာသူယေရှုခရစ်တော်ဟောအဲ့လိုမျိုးခေါ်တာပေါ့နော်ယေရှုဒါဝိနာဇရက်မြို့သားယေရှုကျွန်တော်ကိုအဲ့လိုမျိုးကျွန်တော်ကိုကယ်မတနာတော်မူပါဟစ်ကြော်တဲ့ခါမှာသူ့ရဲ့ဘေးနားလူတွေရှိသူ့ရဲ့ဘေးနားလူတွေကပေါ့နော်တော်တော်ကောင်းတယ်နော်ဟောက်ငောက်တယ်တဲ့ဆူတယ်ပေါ့နော်ကျွန်တော်တို့အခုဘလို့လဲအဲ့ဒီခင်မှာဆိုဟဲ့မအော်နဲ့ဘာညာကဘလို့လဲဆိုတော့ तू ကလည်းမျက်မမြင်ဖြစ်တဲ့အပြင်နဲ့ तू ကသ
တတောင်စားပေါ့နော် homeless ဖြစ်တဲ့ခါမှာအနှိမ်ချင်တာလည်းပါမယ်အသူ့ကိုပေါ့အထင်အာဘယ်လိုပြောမလဲအာလူရမတိုးလူရအထက်မှာမထည့်ဘူးအဲ့လိုပုံစံမျိုးပေါ့နော်ခါမှာသူ့ကိုပို့ပြီးတော့ပေါ့ဟစ်အာဆူတာပေါ့နော်လူအုပ်စုကဆူတယ်အဲ့နဲ့ယေရှုကရက်ပြီးတော့သူ့ရဲ့ဗာတိမဲရဲ့ခေါ်ခြင်းကိုကြားတဲ့ခါမှာယေရှုခရစ်တော်ကယေရှုသည်ရက်တော်မူလျက်ထိုသူကိုခေါ်ခဲ့ဟုအမိန့်တော်ရှိ၏သူတပါးတို့သည်လူကန်းကိုခေါ်၍မစိုးရိမ်နှင့်ထလောသင်ကိုခေါ်တော်မူသည်ဟုဆိုကြ၏ချက်ချင်းပဲနော်သူ့ဘေးနားလူတွေကလေတဲချက်ချင်းပြောင်းသွားတာဖြစ်တယ်အာမင်ပထမတစ်ခေါက်တော့ကြာတော့သူ့ကိုအော်ဟစ်ငေါက်တယ်စူပူတယ်အဲ့မခေါ်နဲ့နေဘာညာကိကအဲ့လိုပြောတယ်ဒါပေမဲ့ယေရှုခရစ်တော်ကသူ့ကိုခေါ်ခဲ့လို့ခေါ်တဲ့ခါမှာချက်ချင်းလေတန်ကပြောင်းသွားတာဖြစ်တယ်မစိုးရိမ်နဲ့သင်ကိုယေရှုခရစ်တော်ကခေါ်နေတာဖြစ်တယ်အနဲဘာတိမဲကသူဘာတိမဲကအမိမိအဝိကိုခြုံပြီးလင်ထား၍ယေရှုထံတော်သို့သွား၏တဲ့ယေရှုကလည်းသင်၌အဘယ်သို့ပြုစေလိုတနည်းဟုမေးတော်မူလင်အရှင်ဖျားအကျွန်ုပ်မျက်စိကိုမြင်စေခြင်းကပြုတော်မူပါဟုလူကန်းလျှောက်တယ်တဲ့ဘာတိမဲကသူကတခုပဲတောင်းဆိုတာဖြစ်တယ်သူကဒီသူ့ရဲ့မျက်လုံးမြင်စေခြင်းတာပေါ့နော်သူရဲ့သူအလိုအဆုံးအရာတခုယေရှုခရစ်တော်ထံမှာတောင်းတဲ့ခါမှာယေရှုကသွားတော်တဲ့နေရယုံကြည်ခြင်းဟာသင်၏ယုံကြည်ခြင်းသည်သင်ကိုကယ်မပြီဟုမိတ်တော်မူ၏တဲ့ထိုကောင်းမြတ်တဲ့ဖခင်လက်ခုပ်တီးပြီးကျွန်မတို့ချီးမွမ်းကြရအောင်အာမင်ကျွန်တို့ဖခင်ယေရှုရှိမှကျွန်မတို့တွားတဲ့အခါမှာကျွန်မတို့ခါးရဆူတောင်းတဲ့အခါမှာကျွန်မတို့ကြွေးကြော်ကြတယ်ဒါပေမဲ့ယုံကြည်ခြင်းမရှိရင်ကျွန်မတို့ကြွေးကြော်တယ်အလဟသက်ဖြစ်တာဖြစ်တယ်အာမင်ကျမတို့ကြွေးကြော်တဲ့အခါမှာလေယုံကြည်ခြင်းနဲ့ကြွေးကြော်ရမှာဖြစ်တယ်ကျွန်တော်မကြမ်းမာတဲ့အခါမှာလေကြမ်းမာခြင်းတောင်းတဲ့အခါမှာကျွန်မတို့ယုံကြည်ခြင်းနဲ့ယုံကြည်ခြင်းနဲ့ကျွန်မတို့ဆုတောင်းရမှာဖြစ်တယ်။အဲမဲ့ယုံကြည်ခြင်းမရှိရင်ကျမတို့ကအလဟသက်ဖြစ်တယ်။ကျမတို့ဘလောက်ပဲတောင်းနေပါဘလောက်ပဲတောင်းနေပါစေဘလောက်ပဲကြွေးကြော်နေပါစေယုံကြည်ခြင်းမရှိရင်ကျမတို့ကြွေးကြော်ခြင်းဟာအလဟသက်ဖြစ်တာဖြစ်တယ်လို့ထိုခဏချင်းတွင်ထိုသူသည်မျက်စိမြင်၍လမ်း၌နောက်တော်သို့လိုက်လေ၏။ချက်ချင်းဆိုသလိုပဲပေါ့နော်။ဗာတိမဲဟာမျက်လုံးမြင်ရတယ်မြင်ရတဲ့အခွင့်ကိုဖခင်ပေးတယ်။ကျမချင်းပေးတယ်။အဲ့ဒီနေရာစပြီးယေရှုခရစ်တော်ရဲ့နောက်တော်သို့လိုက်သွားတာဖြစ်တယ်။အာမင်ဘာဒီမေရဲ့အသက်တော်ကြည်ချင်းအဖြစ်မွေးရမွေးကလေးကသူဟာမျက်လုံးမမြင်တော့ညာလဲယေရှုခရစ်တော်အဖြစ်သူဟာမျက်လုံးမြင်မှဆိုရင်ယုံကြည်ခြင်းရှိတဲ့ခါမှာယေရှုကိုအော်ဟစ်တာဖြစ်တယ်သူကခေါ်တာဖြစ်တယ်လူတွေမြောက်များစွာထောင်တောင်းမှမြောက်များစွာထဲကနေသူ့အသက်ကိုကြားချင်းချင်းဘယ်လိုလဲကြားနိုင်မယ်လို့ဘယ်လိုလဲကြားရင်ကြားပလိစေပေါ့ငါရဲ့သူရဲ့ယုံကြည်ခြင်းဟာဒီယေရှုဟာငါ့ကိုကျမ်းမာခြင်းပေးမှာဖြစ်တယ်။ဒီယေရှုဟာငါ့ကိုမျက်လုံးမြင်နိုင်တဲ့အခွင့်ကိုပေးမယ်ဆိုရင်ယုံကြည်ခြင်းနဲ့လူမြောက်များစွာထဲကသူတိုးဝင်တယ်။သူရဲ့ခေါ်ခြင်းကိုယေရှုခရစ်တော်ကြားတဲ့အခါမှာသူဟာချက်ချင်းမျက်လုံးမြင်ရတာဖြစ်တယ်။ထို့ကဲ့သို့ပဲကျမတို့ယုံကြည်ခြင်းဖြစ်ကျမတို့ရှောက်လန်းတဲ့အခါမှာကျမတို့ဘယ်လိုလဲအမနဲ့မနေရတော့မှပြောသေးရပေါ့နော်။ကျမတို့မောင်ညီမထိုင်ပြီးတော့စကားပြောတဲ့အခါမှာဘာပြောလဲဆိုတော့ငါတို့တားတဲ့အခုချိန်မှာမြန်မာပြည်မှာနေလို့ရှိရင်အခုကြုံတွေ့ရတဲ့ဟာတွေအကုန်လုံးကြုံရမှာဖြစ်တယ်လို့သူပြောတဲ့ခါမှာကျမစိတ်ထဲမှာအိုဟုတ်သားပဲနော်ငါတို့ကအခုချိန်မှာဟိုအလုပ်လေးသွားလိုက်စားချင်တာလေးစားလိုက်ကားလေးမောင်းလိုက်နဲ့ကျမတို့နေခဲ့ပေမဲ့လွန်ခဲ့တဲ့10နှစ်ကျော်မှာကျမတို့ရဲ့အသက်တာနဲ့အခုနဲ့ကျမအလိုပေါ် compare လုပ်တဲ့ခါမှာလုံးဝမိုးနဲ့မြေကွာခြားတာဖြစ်တယ်အာမင်ကျမတို့ငငယ်တော့ဆိုကျမမှတ်မိတလို့ပေါ့နော်မမိတော့မမိပါတယ်ပေါ့ငယ်တော့တိတ်တော့မငယ်ပါဘူး10ကျော်17နှစ်12နှစ်13နှစ်ထိရန်ကုန်မှာနေခဲ့တာဆိုတော့ကျမတို့ငယ်တုန်းကဆိုရင်ပြောမယ်ဆိုတတိခံတာလည်းဖြစ်တယ်ဒါပေမဲ့ယုံကြည်ခြင်းကြောင့်ဒီယုံကြည်ခြင်းရဲ့တကူပေါ့နော်ယုံကြည်ခြင်းရဲ့ power ကျမအနှံ့ငါတတိခံကျင်တာဖြစ်တယ်ကျမတို့ငယ်တုန်းကဆိုရင်ပေါ့နော်ဟွန်ဆက်မှာလည်းအမေကလည်းပြောပါတယ်ကျမတို့ဟိုဘာတော့ဟိုယူဟာဘက်မှာလည်းအတားရှိမယ်ထင်တယ်ဟိုမမောက်ဆိုရင်ရှင်ပြန်ထမြောက်တဲ့မနက်မှာဆိုလို့ရှိရင်ကျမတို့ဟာအစောကြီးပေါ့နော်အာယုံဦးစုတောင်းဆိုတာရှိကြတာဖြစ်တယ်။အဲ့ဒီခါမှာကျမတို့မိသားစုသွားကြတယ်ဖခင်ကြောင့်သွားတယ်အမေတို့ကထနှိုးတယ်အကုန်လုံးသွားရတာဖြစ်တယ်။သွားတဲ့ခါမှာကျမတို့စာလာအိတ်တောက်တဲ့အိတ်စီပေးတာဖြစ်တယ်။ကိုကတော့ယူလိုက်တယ်သွားတယ်သူကအဲ့တော့ငယ်သေးတော့မိဘတွေခိုင်းတဲ့တိုင်းပဲလောက်တာပေါ့နော်။အဲ့နဲ့စုတောင်းတဲ့မမောက်ဆိုရင်မိသားစု၃ခု၃အိမ်ထောင်ပေါ့နော်။တော်ရင်တောင်ကျမတို့အမှဖះကြောင့်ပြိမှန်တော့မှကျမတို့ဆူတောင်းနေအဲ့နဲ့ဟိုဆီယာကျမတို့ရဲ့ Sunday School ဆီယာမှာတက်ရပါပြောလဲဆိုတော့စာလာအိတ်တွေဝေပြီးတော့ကျမတို့ယုံကြည်ခြင်းနဲ့ဆူတောင်းရမှာဖြစ်တယ်ပေါ့နော်
ကျွန်မတို့အခုချိန်မှာငါတို့ကဘာမှမဟုတ်ဘူးအခုချိန်မှာငါတို့ကတော့ဘာမှမလုပ်နိုင်ဘူးဒါပေမဲ့ငါတို့ယုံကြည်ခြင်းနဲ့ဆုတောင်းရမယ်ဆိုပဲကျွန်မတို့အဲ့တော့ငငယ်လေးပဲရှိသေးတယ်အဲ့နဲ့အိတ်တအိတ်စီပေးပြီးတော့လေလေပေါ့နော်လေနဲ့ကျွန်မတို့ယုံကြည်ခြင်းနဲ့ယူတာပေါ့လိုချင်တာတွေအကုန်ယူတယ်အဲ့နဲ့လိုပြီးလို့ရှိရင်အိတ်အိတ်အိတ်ထဲကိုလိုချင်တဲ့အရာတွေပေါ့ဒီအဲ့ဒီဆာလာအိတ်ထဲကိုကျွန်မတို့ထည့်ခိုင်းတာဖြစ်တယ်အဲ့တော့ဘာလဲပေါ့ since I don't want to mute ဘာလဲပေါ့ခိုင်းတဲ့အတိုင်းပြီးရင်ပြီးရောအိမ်ပြန်ရရင်ပြီးရောမြန်မြန်ပြီးရင်ပြီးရောဆိုတဲ့စိတ်ပဲရှိရဒါပေမဲ့ကျွန်မပြန်စဉ်းစားတဲ့အခါမှာပေါ့နော်အဲ့ဒီတကိုးဟာယခုကျွန်မတို့အပေါ်မှာတက်ရောက်တာဖြစ်တယ်လို့အဲ့တော့ဆိုကိုကဒနီဒနီမဟုတ်သူမိုးနဲ့နေတယ်အိမ်နဲ့ချန်နဲ့နေရတော့ညာလဲတိုင်းနဲ့အိမ်လည်းမရှိဘူးကားလည်းမရှိဘူးဘယ်လိုလဲဘယ်လိုလဲကိုလိုချင်တဲ့ငငယ်တော့ဆိုကိုလိုချင်တဲ့အရာအယုတ်ရောကားရောတောင်းတယ်အများကြီးပဲမြောင်များဆိုတာတောင်းတာပေါ့နော်ချမ်းသာချင်တာတွေရောရုပ်ချောဖို့တွေပေါ့နော်ငငယ်တော့ဆိုအဲ့နဲ့ဆီယမ်မလိုချင်တာအကုန်တောင်းတယ်ပြီးရင်ဆာလာအိတ်တဲ့ပေါ့နော်ကိုရောကောင်းကားပေးပါထက်ပတ်စံပေးပါအဲ့လိုထက်ခိုင်းတာပေါ့ကျမတို့ဆာလာအိတ်တဲ့ထဲတဲ့ခါမှာအဲ့နဲ့အဲ့ဒါအောင်တော့မှအဲ့လိုဖြစ်ကလက်ဆန်းမို့ဟိုရှိတယ်လို့ပဲပေါ့နော်အကြီးကြီးလို့ပြချီပြီးတော့ကျမတို့အဲ့ဒါကိုဆာလာအိတ်နဲ့ကိုပြန်တာပြအဲ့ဒီမှာကျမတို့ဘာတွေးရလဲဆိုတော့အဲ့ဒီဆာလာအိတ်ထဲမှာကျမတောင်းတမျှဟာကျမအခုမှရရှိတာဖြစ်တယ်အာမင်ဘာလို့လဲဆိုတော့တိုက်အိမ်နဲ့ကားနေနဲ့ဆိုတာတသက်မပြောနဲ့ပေါ့နော်ဘယ်လိုလဲမမျော်လင့်ရတဲ့အရာထဲမှာပါတာပေါ့နော်ကိုပိုင်ကားစီးဖို့ဆိုတော့မြန်မာပြည်မှာနေတော့ဆိုတော့မလွယ်ဆန်ဘူးပေါ့နော်မလွယ်ဆန်တဲ့အရာတစ်ခုဖြစ်တယ်အမေရိကရောက်မယ်လို့လဲတကားမှလည်းမစင်စားဘူးဘူးအမေရိကမှာပေါ့နော်ဒီလိုမျိုးကောင်းမွန်စွာနဲ့နေထိုင်ရမယ်ဆိုလဲတကားမှမစင်စားဘူးဖြစ်တာဖြစ်တယ်ဒါပေမဲ့အဲ့ဒီ3အိမ်ထောင်စလုံးဟာဒီအမေရိကမှာနေကြတာဖြစ်တယ်ယုံကြည်ခြင်းနဲ့ရှောက်လန်းတဲ့လူယုံကြည်ခြင်းနဲ့အဲတော့ဆိုအယူအမှုပေါ့နော်ယုံကျွန်မတိတယ်တိရဆိုကျွန်မငယ်ပေမဲ့တိတာတခုကအဲ့ဒီလူတယောက်ပေါ့နော်ပြောတာအလိုအဲတော့ပြောတာပေါ့ तू ကတော့တက်တယ်မလို့ပြောတာပေါ့ hi hi gam tat twan om lo so chama de ge cha da phit de a na ko wa le ma ti wu wa a phe na a me so no long wa win yin ye ya ma so a yu a mu yong ji de mi ba ri phit de kha ma tu a lo lo de chama a lo pyo de lu ya ro ne da bo no tu yong ji chin na tu a ma ne da phit de da mae phaya thakin tat nai ne so yong ji chin na shao lan ne mi ta su tong ain sa long wa di usa ma mi ta su song lin twan ne tu ne thai na phit de amen chama ro yong ji chin chat chin no me ya ba au ချက်ချင်းတော့မဖြစ်လာပါဘူးတိုးတော့ညာလဲဘယ်နှစ်နှစ်လဲတချို့ကတော့တစ်နှစ်နှစ်နှစ်တချို့ကတော့10နှစ်15နှစ်နှစ်20လဲဖြစ်သွားနိုင်ဒါပေမဲ့ကျမတို့တောင်းခဲ့ယုံကြည်ရှင်နဲ့ရှောက်လန်းတဲ့အရာပုံမှာဘုရားသခင်ကဘယ်တော့မှမမေ့တဲ့ဘုရားဖြစ်တယ်အခုဆိုရင်ကျမတို့မိသားစုကားကြီးလဲစီးနိုင်တယ်မိသားစုဆုံလင်းစွာနဲ့ USA မှာနေနိုင်တယ်ခွင့်ပေးတယ်မိသားစုဆုံလင်းစွာနဲ့သူ့ရဲ့မျက်မှောက်တော်ထဲမှာပျော်မွေ့ရတော့ခွင့်ပေးတယ်ပေးတာဖြစ်တယ်ကျမမိသားစုတွေလည်းကျေးဇူးတင်ပါတယ်ကျေးဇူးတင်တယ်ဟို Facebook ကျေးဇူးမတင်တော့ဘူးပေါ့နော်အဲ့ဆိုကျမမဲ့တော့နှလုံးသားထဲမှာအမြဲတမ်းရှိပါတယ်လို့ကျမတို့မိသားစုကောင်းနေပေးတဲ့ဖီးယားနာမတော်ချီးမွမ်းပါတယ်လို့ပြောရှင်းတဲ့အိပယ်ကျမတို့ယုံကြည်ရှင်းတဲ့ရှောက်လန်းတဲ့ခါမှာအခက်ခဲတော့မြောင်များစွာကြုံတွေ့ရဖြစ်တယ်ကျမတို့မလေးရှားသွားတာလည်းပေါ့နော်ကျမပြောရှင်းတယ်ပြောရှင်းသေးတယ်မလေးရှားသွားတော့လည်းပေါ့နော်အဲ့ဒါလည်းဘလို့ပြောရှေ့ဖြစ်ဟောဘလို့လဲ prophet prophet ပြုခြင်းကြောင့်ကျမတို့မလေးရှားသွား I don't want to say ကိုမလေးရှားသွားအပီးနေဖို့တောင်မထင်ပါဘူးအလဲသွားတာတင်တာပေါ့နော်ဘယ်သူမှကျမတို့မလေးရှားသွားပါတိတော့တည်ဒါပေမဲ့ဘယ်နှစ်သွားမလဲဆိုတော့ဘယ်သူမှမသိဘူးသွားမယ်မနေကြဒီနှစ်သွားမယ်17နှစ်သွားမယ်ဆိုမှမနက်9နှစ်8နှစ်ကြာမှကိုရဲ့တငယ်ချင်းတွေကိုလိုက်နှုတ်ဆက်ပြီးတော့မှအဲ့လိုထွက်ခွာသွားကျမတို့မလေးရှားကျမအမတော်မှာအဲ့တော့မနေရအောင်ပြောသေးရပေါ့နော်နေတော့ဟာတဲ့ဒီမြန်မာနိုင်ငံမှာတတန်းကုန်သွားပြီတဲ့တို့ဒီကနေမြင်မြန်ထွက်သွားရတော့မယ်ဆိုပြီးကျမတို့အဖေနဲ့အမေဥပမာ prophet ပြုတာဖြစ်တယ်ကျမတို့အမှန်တမ်းပြောမှဆိုမြန်မာပြည်မှာဆိုရင်အစင်ပြေတာပေါ့နော်ကိုအိမ်နဲ့ကိုယာနဲ့ကိုချန်နဲ့နေရဆိုတော့အဖေနဲ့အမေကတော့လုံးဝမသွားချင်ဘူးကိုလည်းပြန်ကြတာပေါ့အဲ့တော့ကတော့ကိုကငယ်သေးတော့ဘာမှမသိဘူးအဲ့နဲ့ तू မသွားချင်ဘူးဒါပေမဲ့ဒီလိုမျိုးသွားရတဲ့သွားတဲ့အခွင့်အလန်းဖြစ်တဲ့ခါမှာအာနှစ်ကြိမ်လားသုံးကြိမ်မြောက်ကြမှာသူတို့ကလုံးဝတန်တိတ်တန်ချပြီးရောပေါ့နော်ဖေယားဖွင့်ပြတဲ့ဆိုရင်ဆိုပြီးတော့ကျမတို့ရှိရတာရောင်းပြီးမိသားစုတွေအကုန်လုံးမလေးရှားသွားတယ်မလေးရှားမှာလဲပေါ့နော်မလွယ်ပါဘူးနော်တစ်နှစ်ကြော်ကြော်လောက် UN ကတ်မရှိဘူးကျမတို့မလေးရှားမှာ
ကျမတော့မလေးရှားရောက်တော့ចောင်းတက်လိုက်ရတာပေါ့เนาะចောင်းတက်တယ်ចောင်းတက်ပြီးတော့အလုံးလုံးတယ်အလုံးလုံးပြီးတော့ကျမတို့တငယ်ချင်းနေနေပေါ့เนาะအဒီအရာမှာဘာပြောချင်လဲဆိုတငယ်ချင်းကောင်းရှိတယ်တငယ်ချင်းကဘယ်လောက်ထိအရေးကြီးလဲဆိုတော့ကျမကိုဖေကဖွင့်ပြရဖြစ်တယ်ကျမမလေးရှားမှာလေးနှစ်ကျော်လောက်ကျမအလုံးလုံးတယ်အလုံးတဲ့ခါမှာကျမနဲ့တွဲတဲ့တငယ်ချင်းတွေဟာဆိုလုံးဝဖေမဆာငတ်တော်သူတွေဖြစ်တယ်ဖေအတွက်ဆိုရင်ဘာပဲဖြစ်ဖြစ်လုံမဲ့လူတွေနဲ့ကျမတငယ်ချင်းဖွဲ့ရတော့ခွင့်ပေးတဲ့ဖေရဲ့နာမတော်ဘုံချီးမွမ်းပါတယ်လို့တကယ်လို့တာကိုယ့်ရဲ့တငယ်ချင်းကတငယ်ချင်းကောင်းတဲ့မတွေ့ခဲ့ဘူးဆိုကျမဒီအရက်မှာဒီနေရာမှာရက်တည်နိုင်မှာလည်းမဟုတ်ပါဘူးကိုယ့်ရဲ့တငယ်ချင်းတွေကကောင်းတယ်ဖြစ်တယ်ဆိုးတယ်ဖြစ်တယ်ပေါ့နော်သူဟာဘာပဲဖြစ်ဖြစ်ဖေရဆိုရယ်ပါဇက်ကနေပေါ့ဖေရဆိုရယ်အရာဟာကျမတို့ကူးဆက်စရာဖြစ်တယ်အဲ့နဲ့မလေးရှားမှာနေတယ်ငါးနှစ်တွင်မှာနေတယ်တခါကျကျမတို့ရဲတွေဘာတွေလဲပေါ့နော်မိလိုက်ပြန်လွတ်လိုက်ကျေးဇူးတော်ကြောင့်တော့အလိုမျိုးပေါ့ဟိုအလိုဘယ်လိုလဲအကြီးကြီးကျယ်ကျယ်တော့မရှိဘူးပေါ့နော်အလိုမျိုးတငယ်ချင်းတွေနဲ့တွေ့ရမလေးရှားမှာအရန်ပျော်မွတ်တာဖြစ်တယ်ချင်းမွန်ကုတ်ကွက်ချင်းတွေလည်းအရန်ပျော်မွတ်တာဖြစ်တယ်အဲ့နဲ့ USA ရောက်တော့ကျမဒုက္ခတစ်ခုကြုံတာရှိတယ်ဘာလဲဆိုတော့အလက်ကျိုး USA ရောက်တော့မြန်မာစီစဉ်မရှိဘူးငိုချင်တယ်ညမစီစဉ်မရှိတော့တိုင်းသားစီစဉ်မရှိတော့အနဲ့ကိုကလည်းမလေးရှားမှာဆိုရင်တိုင်းသားတချင်းတပုတ်ဆိုတပုတ်မှတော့မတည်ဘူးပေါ့နော်အနဲ့ US ကျောက်ဆိုတိုင်းသားစီစဉ်ပဲရှိတယ်မြန်မာစီစဉ်မရှိဘူးဆိုတော့အနဲ့အားဘာလဲပေါ့ကိုကတော့အာဒီလိုပဲဖြစ်သွားပြီပေါ့အဲ့လိုပဲထင်တာအနဲ့ညမဘက်ကမှာတော့နေပါရဲ့ဒါပေမဲ့တော့ဆလုံးပေါင်းသူများရဲ့တချင်းဆိုနေတော့မှကိုကတော့ဆလုံးပေါင်းနေတော့ပဲပေါ့နော်အဲ့နဲ့တိုင်းသားစာလည်းမလွယ်အောင်တော့တခါလေးကြာရင်အဲ့နဲ့မလေးရှားမှာဆိုလုံးဝစာတွေပါပို့တာအစမြန်မာလိုပဲပေါ့နော်မြန်မာလိုလုံးဝမြန်မာတငယ်ချင်းတွေဆိုလက်တိုင်းသားစကားလုံးဝမပြောမြန်မာစကားနဲ့ပဲပြောအဲ့ US ဆိုလည်းရောက်လည်းရောက်တိုင်းသားအစီအစဉ်မရှိရမြန်မာအစီအစဉ်မရှိဘူးလက်တိလက်တိရောအာအယံငိုချင်လဲငိုချင်တာအဆွန်တော့ငါတော့ဒီချင်းမုန်းကွက်ကွက်ချင်းမှာပါဝင်ခွင့်မရတော့ဘူးဆိုပြီးတော့ကျမအဲ့လိုပြောကိုကိုကိုနေလိုက်တယ်နေတဲ့အခါမှာအဲ့နဲ့အတင်းတော့ဟာမှာပါနော်ကျမတို့ချင်းမွန်ကုတ်ကချင်းနေပကတ်မှာစားရက်တယ်ရက်တဲ့ခါမှာကျမအဲ့ဒီချိန်မှာကျမဆူတောင်းတာတစ်ခုရှိတယ်။ဘာဆူတောင်းလဲဆိုတော့ကိုရောလို့တိုင်းရင်သားစာကိုတို့ဘာပေါ့နော်တိချင်တယ်တိုင်းသားလို့လဲဟိုမြန်မာလူမျိုးလဲမြန်မာတချင်းမှာလဲဟိုအဲ့လိုဥဆောင်ခွင့်ပေးတယ်လို့ပြောတိုင်းသားစီစီမှာလဲချင်းမွန်ကုတ်ကချင်းမှာဥဆောင်ခွင့်ပေးတော်မူပါကျမဆူတောင်းတယ်ရိုးရိုးလေးပဲပေါ့ဆူတောင်းတယ်အဲ့တော့ဆိုလို့ရှိရင်စာရီပိုင်ပို့ရင်တော့နတ်တာမောပေါ့ကိဓမ္မအဲ့လိုလောက်ပဲပေါ့နော်အမှန်တိုင်းပြောရရင်ပေါ့နော်အခုတည်းလည်းမမှန်သေးပါဘူးတချို့လူနေစာပို့ရငါတလုံးမှနားမလဲဘူးပေါ့နော်ဒါမဲ့တော့ကိတက်ကတော့အရင်ဟုတ်အဆင်ပြေနေပါပြီလို့အဲ့နဲ့ကျမတချင်းတွေအဲ့လိုမျိုးဆိုနဲ့တစ်နှစ်လောက်တော့ချင်းမွန်ကုတ်ကွက်ချင်းမှာတိုင်းသားစီစဉ်နဲ့ပါဝင်တဲ့အခါမှာလီပါဝင်တဲ့အဲ့လိုမျိုးတစာရည်လဲပေါ့နော်စာပို့မြန်မာလိုမပို့တက်တဲ့အဲ့လိုပေါ့တိုင်းသားလိုပဲပို့နဲ့အဲ့နဲ့နည်းနည်းချင်းစီတက်တဲ့အခါမှာအဲ့နဲ့2020မှာကျမတို့ဒီ FG အတင်းတော့စထောင်တဲ့အခါမှာပေါ့လုံးဝလူမရှိတော့ဟိုဘယ်လိုလဲအဲ့တော့ဆိုရင်ဟိုမိသားစုပဲဆိုတော့တက်တဲ့အဲ့လိုကားရမ်းနဲ့စားတာပေါ့နော်အကိုအိမ်ဟောင်းမှာပေါ့ဂျက်ဆပ်တို့အိမ်မှာကျမတို့မိသားစုတွေနဲ့နေတယ်ကျမတို့မိသားစုတွေစုတောင်းတယ်အဲတော့ဆိုအကိုကလည်းကျမရေမကောင်းတော့သူအထဲမှာတက်တဲ့အဲ့နဲ့မိသားစုတွေတချင်းစဦးဆောင်တာပေါ့နော်တတိမလို့ဦးဆောင်နဲ့ဟိုဗိမ့်မန်တော်လည်းရတယ်ဒီလိုမျိုးပေါ့အခွင့်အခါဖျားတခင်ပေးတဲ့ခါမှာကျမတခါမှမစင်စားဘူးပေါ့နော်ဒီလိုမျိုးတိုင်းသားဘာသာနဲ့ကျမချင်းမွန်ကုတ်ကွက်ချင်းဦးဆောင်ရမယ်ဆိုဦးဆောင်ခွင့်ဖေရပေးတဲ့ခါမှာကျမလုံးဝအန်အော်တာဖြစ်တယ်ကိုကုတ်ကိုလည်းအရာဟိုပေါ့နော်ထူးဆန်းခိုင်းတာဖြစ်တယ်ဘာလို့လဲဆိုစကားပြောနေအောင်မအခုထိမပြီးသေးတဲ့တရားတချင်းကတော့အမှန်တမ်းပြောနေတော့ဦးဆောင်လို့တော့ရပါဒါပေမဲ့အဲ့ဒီကြားမှာပြောတဲ့စကားတွေကမလွယ်ဘူးနော်တချင်းက projector ရှိနော်ဆိုဆိုလို့ရအဲ့လိုမျိုးဆိုဆိုဒါပေမဲ့အဲ့လိုပေါ့နော်ဟိုဖះနဲ့အဲ့လိုအဆက်အသွယ်လောက်တာလို့ပေါ့နော်အဲ့လိုဘယ်လိုလဲခွန်အားပေးတဲ့စကားတွေပဲပြောတဲ့ခါကျရင်တော့လွယ်တော့မလွယ်ဘူးကျမဆိုပါလွယ်၄000လေးကျင့်နေပေါ့
သုံးပေါင်းအဲ့လိုပါအဲ့လိုလေးချင်းတဲ့အဆင့်ထိတော့ကျွန်မနေခဲ့တာဒါပေမဲ့လေးချင်းတဲ့အတိုင်းတကယ်လက်တွေ့မှာပေါ့တကယ်ချီးမွမ်းကိုကွယ်တဲ့အခါမှာလေလေးချင်းတဲ့ဟာတွေကလုံးဝမတော်ဘူးဖြစ်တယ်အာမင်ကျွန်မတို့တန်ရှင်တော်ဝိညာဉ်ကျွန်မတို့နဲ့အတူပါရှိတဲ့အခါမှာဖခင်ကကျွန်မတို့နှုတ်ရှာပါစက်မြောက်အသုံးပြုတဲ့အခါမှာသူ့ဘာသူ automatic ပေါ့နော်ထွက်သွားတာဖြစ်တယ်ယနေ့မှလည်းကျွန်မပြင်ဆင်မှုဟာလုံးဝကျွန်မပြင်ဆင်တဲ့အရာကျွန်မပြောမှဆိုရင်10မိနစ်တောင်မရှိဘူးဘွာနော်ဒါပေမဲ့ကျွန်မယုံကြည်ရဲ့ကျွန်မဟောမှမဟုတ်ဘူးတန်ရှင်တော်ဝိညာဉ်ဟောမယ်ဆိုတော့ကျွန်မယုံကြည်ရဲ့အဲ့နဲ့ကျွန်မဘာလို့ကျွန်မအသက်တာကိုကျွန်မပြောလဲဆိုလို့ရှိရင်ဒါဟာဖခင်ရဲ့ကောင်းမြတ်ခြင်းကျွန်မယုံကြည်ခြင်းနဲ့ရှောက်ကျွန်မတို့ရဲ့ယုံကြည်ခြင်းကဘယ်လောက်ထိပေါ့နော်တကူပါလဲဆိုတော့ကျွန်မဆက်လက်ပြီးတော့တသက်ခဲခြင်းတာဖြစ်တယ်ကျွန်မနေမကောင်းဖြစ်တဲ့ခါမှာကျွန်မ2လ3လလောက်အဲ့လိုနေမကောင်းဆိုလဲစကားပြောနိုင်ဆိုနိုင်စားနိုင်တယ်အကောင်းမြတ်နေဆိုတော့လဲဟိုနာဒီနာလည်းရှိတယ်အဲ့နဲ့ကျွန်မဟိုစေကန်းတွေသွားတယ်အဲ့လိုခေါင်းမူးတယ်ပေါ့နော်အဲ့လိုမျိုးအဲ့လိုအသက်ရှူလို့ရှိရင်လေမရဘူးအဲ့လိုလောက်ထိ2လ3လလောက်ပေါ့နော်ကျွန်မတိတ်တောင်ဘူးမနဲ့မပြောကျွန်မစေကန်းသွားတယ်မတက်တာတော့ဝန်းနေတာပေါ့အဲ့လိုမျိုးစိတ်တကြတဲ့ခါမှာကျွန်မဗာလဲကျမဟိုဆုတောင်းတာပေါ့နော်အလုံးလုံးတဲ့ခါမှာဆူရှိလိမ့်နေကျမတချင်းမဲ့ဆုတောင်းတဲ့ခါမှာမပြောင်းနိုင်အောင်မပြောင်းတဲ့ခါမှာအယောင်ဝန်းနေတယ်ကိုရောတမိကိုကျမချင်းပေးပါမချမ်းကျမချင်းပေးပါတမိကိုရောရဲ့ဟိုဒန်ချက်တော်ကတမိအတွက်ကျမချင်းဖြစ်တယ်ကျမဆုတောင်းတယ်ဆုတောင်းတဲ့ခါမှာ2လကြော်တယ်3လနီးပါးထဲဝင်တဲ့ခါမှာဒါဒုံရင်းကဒုံရင်းပဲဖြစ်တယ်အဲ့ဒါခါကြရစိတ်တကြရလေနော်ခါကြရဟိုဗာလဲဟိုကိုကတော့ယုံကြည်သူမှန်ပေမဲ့တခါလေကြာရဘာလို့ဖေကနားမညောင်းတာလဲပေါ့နော်ငါဒီလောက်ချီဟိုကဖေရှင်မှာဆူတောင်းတဲ့ဟာဘာလို့နားမညောင်းတာလဲဆိုပြီးကျွန်မအဲ့လိုမျိုးမေးခွန်းတွေမြောင်များစွာရှိခဲ့တာဖြစ်တယ်။ဒါပေမဲ့ကျွန်မကိုဖေကနားညောင်းတယ်။ကျွန်မကိုတချင်းတပုံးနဲ့ဖေတခင်ကကျွန်မကိုစကားပြောတယ်။အဲ့ဒါတော့အဇိုင်ယွန်ဇော်လာလာကဟိုတမ်နမန်ပါနဟီအဲ့တချင်းကျွန်မကိုဖေကဖွင့်ပြတဲ့ခါမှာအဲ့တချင်းပဲဆိုတာအဲ့တချင်မဆိုရခါမှာတပတ်အသွင်းမလေးလုံးဝပြောင်းသွားတာဖြစ်တယ်လုံးဝကျမ်းမာခြင်းပေးတာဖြစ်တယ်အာမင်ကျမတို့ချက်ချင်းတော့ခါကြရင်ကျမတို့ဆုတောင်းတဲ့အခါဆုတောင်းတဲ့အရာချက်ချင်းတော့မဖြစ်လာပါဘူးဒါမှမဟုတ်ဖေကကျမတို့ရဲ့ယုံကြည်ခြင်းကိုကျမတို့ရဲ့ဒီတယောက်ဘယ်လောက်ထိဘယ်လိုလဲစိတ်ရှည်လားဘယ်လောက်ထိကြံ့ခိုင်ဘယ်လိုလဲကျမတို့ရဲ့ခါကြရင်ကျမတို့နှလုံးသားဘောနော်စစ်ဆေးတယ်လို့လေကျမခံယူတာဖြစ်တယ်အဲ့ဒီခါကျွန်မတပတ်အတွင်းမှာကျွန်မဂျမ်းမာချင်းရတာဖြစ်တယ်ကျွန်မဖျောက်ဂရိပေးရကိုရောလို့ကိုရောကဂျမ်းမာချင်းပေးတယ်ဆိုရင်ပကတိဂျမ်းမာချင်းပေးတယ်ဆိုလို့ရှိရင်အသက်ရှူတဲ့အချိန်ထိပေါ့ကျွန်မဖျောက်ချင်းဝဲမယ်လို့ကျွန်မဂရိပေးခဲ့တာဖြစ်တယ်ခွန်အားနဲ့ဒီဖြစ်စေဝမ်းနဲ့ဒီဖြစ်စေကျွန်မကိုရောချင်းဝဲမယ်ဆိုပြီးကျွန်မဂရိပေးတာဖြစ်တယ်အိုင်းနီယားဆာဘီကျမချင်းမကိုကွယ်ချင်ဟာကိုကိုကိုဘနော်လွန်မြောက်လာတာဖြစ်တဲ့လူတွေကိုကြည်တော်ချင်းမကိုကွယ်ချင်မဟုတ်ဘုရားပေါ်မှာယေရှုတင်တော်ချင်းမကိုကွယ်ချင်ဖြစ်လာတာဖြစ်တယ်အာမင်ထို့ဘုရားရှင်ရဲ့ဘုန်းတော်တာ၍ဘုန်းကြီးပါစေလို့ကျမဟိုဟာတတ်သိခဲ့ခြင်းနာဖြစ်တယ်ကျမ်းမာခြင်းမကျမ်းမာတဲ့အခါကျမ်းမာခြင်းရဲ့တန်ဖိုးတည်လာတာဖြစ်တယ်။ကျမ်းမာတဲ့အခါမှာအာဘာအဲ့လိုပေါ့နော်ညှီးထွားတဲ့အခါရှိရယ်။ဒါပေမဲ့ဒီကနေ့ကျမအနှဲငယ်တိုက်တွန်းချင်ပါတယ်လို့ကျမတို့ညှီးထွားတာလုံးဝမကောင်းပါဘူးလို့ကျမတို့ရဲ့အနာကပ်ကိုညှီးထွားတဲ့အနာဘယ်လိုကျမတို့ညှီးထွားခြင်းဟာကောင်းတဲ့ညှီးထွားခြင်းဆိုတော့ကောင်းပါပေါ့နော်။ဒါပေမဲ့ကျမတို့ညှီးထွားတဲ့အရာဟာကျမတို့အတွက်ကျမတို့ရဲ့အနာကပ်ကိုပေါ့နော်။ဟိုဘယ်လိုလဲ။ပိတ်စေတာပေါ့နော်။အဲ့ဒီခါမှာကျမတည့်ရခါမှာကျမကိုကျမကောင်းကြီးပေးတယ်။ငါဟာလူရိုးရိုးလူမဟုတ်ဘူး။ငါဟာဖြောင့်မတ်တော်သူယေရှုခရစ်တော်ကြောင့်ဆိုပြီးကျမမနက်တိုင်းမှာကျမဖခင်ကိုချီးမွမ်းတက်လာတယ်။ကိုးကွယ်တက်လာတယ်။ချီးမွမ်းကိုးကွယ်ခြင်းမှလည်းကျမပို့ပြီးတော့လူမြောက်လာတာဖြစ်တယ်။အာမင်။ကျမနောက်ဆုံးပြောချင်တဲ့အရာကျမတို့ယုံကြည်ခြင်းပေါ့နော်။ကျမတို့ချင်းမကိုကတက်လာတာဖြစ်တယ်ကျမတို့ယုံကြည်ခြင်းနဲ့ဆူတောင်းခြင်းယုံကြည်ခြင်းအပြစ်အဝကျမတို့အပြစ်အဝယုံကြည်ခြင်းဟာဘယ်လောက်ထိ
ကျမတို့အတ္တတာမှာဘယ်လောက်ထိစကားပြောလဲဆိုတဲ့အရာကိုကျမအနှဲငယ်ခွန်အားပေးချင်တာဖြစ်တယ်လို့နောက်ဆုံးကျမဟိုအချုပ်အနေနဲ့ပြောရမယ်ဆိုလို့ရှိရင်ဆယ်နှစ်နှစ်လုံးလုံးတွေးတနာဆွဲတဲ့အမျိုးသမီးရဲ့အတ္တတာမလွယ်ဆန်ဘူးเนาะဆယ်နှစ်နှစ်တွေးတနာဆွဲတာကျမတို့2လ3လကျမ3လနေမကောင်းဖြစ်တာတော့မှအယံကိုစိတ်တဲ့စိတ်တဲ့အားငယ်တာဖြစ်တယ်အာမင်ဆယ်နှစ်နှစ်လုံးလုံးတွေးတနာဆွဲတဲ့အမျိုးသမီးယေရှုခရစ်တော်ပါပြောလဲတင်းအင်းယုံကြည်ခြင်းဟာတင့်ကိုကျမ်းမာစီမှာဖြစ်တယ်ဆိုရတဲ့အဲဒါမဲ့ तू ရဲ့ယုံကြည် तू ကယေရှုခရစ်တော်အပြည့်အဝယုံကြည်တဲ့အခါမှာချက်ချင်းဆိုတယ်လို့ तू ဟာကျမ်းမာခြင်းရတာဖြစ်တယ်အာမင်ထိုကဲ့သို့ပင်ကျမတို့အနာဂတ်မှာပဲဖြစ်ဖြစ်ယခုလက်ရှိမှာဘလောက်ပဲခက်ခဲဘလောက်ပဲချက်တင်းနေပါစေပေါ့နော်ကျမတို့ယုံကြည်ခြင်းနဲ့ကျမတို့ဆူတောင်းရအောင်ယုံကြည်ခြင်းနဲ့ရှေ့လဲဘယ်လိုလဲကျမတို့ရှေ့ရှောက်လန်းဖို့လဲလိုအပ်တာဖြစ်တယ်ရဲရင်စွာနဲ့ယုံကြည်စွာနဲ့ကျမတို့ရဲ့အနာကောကျွန်မရှောက်လန်းဖို့လဲလိုအပ်တာဖြစ်တယ်လို့ကျွန်မအနှဲငယ်ခွန်အားပေးချင်တာဖြစ်တယ်ကျွန်မတချင်းတပုတ်လေးတချင်းပေါ့နော်အတူတကွကိုးကွယ်ချင်တယ်မမြင်သေးပေမဲ့ယုံကြည်စိတ်ကြရဆိုတဲ့တချင်းနဲ့ကျွန်မအတူတကွမျက်မှောက်တော်တို့သုံးဝင်ကြရအောင်ယေရှုနာမ၌ဖိတ်ခေါ်ပါ